ဘောဒီယုတ်တန်လိုင်းကိုကြည့်ရှုနေကြရေးဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာဓမ္မမိတ်ဆွေများကိုဒီကနေ့ရိုက်ကူးတင်ဆက်ပေးတော့မှာကတော့မဟာသူဘောဒါယုံကျောင်းနိုင်ကြီးများရဲ့ဦးစီးဗရဏနာယကရန်ကုန်ပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ပေါမောက်ခချုပ်ဆရာတော်ဒေါက်တာဘက်တန်နာနန္ဒမာလာပြည်ဝင်သားရဲ့တပေါင်းလာပြည်နေ့မှာကြာရောက်တဲ့အသက်တော်88နှစ်ပြည့်ဝိဇာတော်မွေးနေ့မင်္ဂလာအခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့အခမ်းအနားကိုတော့ရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်ငါးစုတောင်ဒေသမှာတည်ရှိတဲ့ဓမ္မဝိနည်းစင်တာမှာစီကားတက်မြိုက်စွာကျင်းပပြုလုပ်မှာဖြစ်ပြီးတော့ပြင်ဖိတ်ထားတဲ့ဆရာတော်ရှင်သူမြတ်များကိုလည်းလူပဲဝိတ္ထုပစ္စည်းများလောင်းလှူသွားကြမှာဖြစ်ပါတယ်။ဒါကြောင့်မို့ဓမ္မမိတ်ဆွေများကလည်းဒီကနေ့ဓမ္မဝိနည်းစင်တာမှာကျင်းပပြုလုပ်တဲ့ပေါမောက်ခချုပ်ဆရာတော်ဖျားကြီးရဲ့တပေါင်းလာပြည့်နေ့မှာကြာရောက်တဲ့တတ်တော်88နှစ်ပြည့်ဝိဇာတမွေးနေ့မင်္ဂလာအခမ်းအနားကိုကြည့်ရှုပြီးတော့ကြီးညိုတရာပွားများနိုင်ကြစေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဓမ္မမိတ်ဆွေသူတော်စီရင်ပေါင်းတို့ခင်ဗျာ1389ခုနှစ်ထူးမြတ်လာတဲ့တပေါင်းလာပြည့်နေ့မှာကြာရောက်တဲ့မဟာသူဘောဓာယုံကျောင်းတဲ့ကြီးများရဲ့ဦးစီးဗရဏနာယကရန်ကုန်ပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ပမောက္ခချုပ်ဆရာတော်ဒေါက်တာဘက်ဒန္နာအနန္တမာလာပြည့်ဝင်သားအရှင်သူမြတ်ရဲ့တတ်တော်88နှစ်ပြည့်ဝိဇာတမွေးနေ့အမှတ်တရဂုဏပူဇာမင်္ဂလာအခမ်းအနားကိုကျားတော်ကြီးဦးစီးတီထောင်တော်မူခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်ငါးစုတောင်ဒေသရန်ကုန်မန္တလေးအမြင်လမ်းမကြီးမိုင်းနိုင်အမှန်9မိုင်6ပါလုံရှိဓမ္မဝိနည်းစင်တာမှာစီကားတက်မြိုက်စွာကျင်းပပြုလုပ်ခဲ့ကြပါတယ်မင်္ဂလာရှိလာတဲ့တပေါင်းလာပြည့်နေ့ပမောက္ခချုပ်ဆရာတော်ဖျားကြီးရဲ့မွေးနေ့နက်မှာတော့ပြင့်ပိတ်ထားတဲ့ဆရာတော်အရှင်သူမြတ်များနဲ့သာသနာ့ဝင်ဝင်သီလရှင်များကိုအရုံဆုံးဆက်ကပ်လူရန်ခဲ့ကြပါတယ1389ခုနှစ်တပေါင်းလာပြည့်နေ့မှာကြာရောက်တဲ့တတ်တော်88နှစ်ပြည့်ဝိဇာတမွေးနေ့အမှတ်တရဂုဏပူဇာမင်္ဂလာအခမ်းအနားမှာဆရာတော်ကြီးကမွေးနေ့မှာမိမိကိုယ်တိုင်ကောင်းမှုကုသိုလ်ပြုလုပ်ကြရတဲ့မွေးနေ့ကုသိုလ်ဖြင့်ပါဝင်လူရန်ကြတဲ့အလှူရှင်များအတွေ့စုတောင်းမေတ္တာဩဝါဒစကားများကိုပမောက္ခချုပ်ဆရာတော်ဖျားကြီးကအခုလိုပဲမိန့်ကြားပေးတော်မူခဲ့ပါတယ်ယသဗျာကဧဝံသာတိနမစ္စေနကတ္တပံကုသလံဘဟုသူဘဝမှာရောက်ရှိလာပြီဆိုရင်ကုသိုလ်ကောင်းမှုများများလုပ်ပါလို့ဆိုတယ်ယသဗျာရဲ့အဆုံးအမစကားရှိတယ်ဝိနည်းဝဲလုပ်တယ်ဆိုတာဝိနည်းဝဲကိုကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုတွေဖြစ်ဖို့အလုံးမိမိကိုယ်တိုင်လည်းကုသိုလ်ကောင်းမှုတွေဖြစ်မယ်ရောက်ရှိလာကြတဲ့ပြည်တကာတကမာတွေအားလုံးကလည်းကုသိုလ်ကောင်းမှုဖြစ်မယ်။အဲ့ဒီကုသိုလ်ကောင်းမှုရဖို့ရာကတော့အဓိကပါ။မြတ်စွာဘုရားရဲ့အဆုံးအမပိဋကသုံးပုံကိုခြုံငုံကြည့်လိုက်မယ်ဆိုရင်ကုသိုလ်တရားတိုးတက်ဖို့နဲ့အကုသိုလ်တရားဘက်ကဆုပ်ယုပ်ပြည့်ပြားသွားဖို့ဒီနှစ်ခုကမြတ်စွာဘုရားအဓိကထားဟောတာဖြစ်လို့လောကမှာလူတိုင်းလူတိုင်းလူချင်းကြတဲ့ချမ်းသာဒုက္ခဆိုတာကုသိုလ်ကောင်းမှုရဲ့ပြယုတ်တာလင်ဖြစ်တယ်ကုသိုလ်ကောင်းမှုကထုတ်လုပ်ပေးတဲ့အကျိုးမြတ်တာဖြစ်တာဖြစ်လို့ဘယ်နည်းနဲ့ပဲရရကုသိုလ်ရတဲ့လုပ်ငန်းကိုလုပ်တင်တာဖြစ်တယ်ပုံညာကရိယာဝတ္ထု7ပါးဆိုတဲ့အထဲပုံညာဆိုတာဘဝမှာအရှင်းမြင့်တဲ့ဘဝပူဇော်ခံနိုင်တဲ့ဘဝမျိုးကိုဖြစ်စေတယ်လို့ပုံညာလုံးတင်လှုပ်ထိုက်တဲ့အလုံးဖြစ်လို့ကရိယာချမ်းသာဒုက္ခအာလုံးကောင်းကျိုးတွေရဲ့တရားဖြစ်သောကြောင့်ဝဋ်ထုလို့ဆိုရယ်။ပုံညာကရိယာဝဋ်ထုဆဲပါတဲ့မှာပေးလူချင်းဒါနကိုကျင့်တရားအတိုင်းနေထိုင်ခြင်းသီလနဲ့တတိသမารီပညာကိုတိုးတက်မြင့်မောင်းလေ့ကျင့်ခြင်းဘာဝနာဆိုရယ်။ဒီကုသိုလ်လုပ်ငန်း၃ရပ်ကိုအခြေခံထားတဲ့ကုသိုလ်လုပ်ငန်း၁၀မျိုးပဲဖြစ်တယ်ပေါ့။အခုလိုမွေးနေ့အခါသမယမှာဆိုရင်အထုတလီအမတ်တရအနေနဲ့လှုပ်တင်လှုပ်ထိုက်တယ်ဆိုတာနေစဉ်ကလည်းမွေးနေ့ကွယ်လှုပ်တဲ့ဆရာသမားတွေရဲ့မွေးနေ့ကုသိုလ်ကောင်းမှုလှုပ်ထားကိုလည်းအတူယူအားကြမိပြီးတော့မွေးနေ့အခါသမယမှာလာသမယပါဝင်သမယရောက်ရှိလာသမယပုဂ္ဂိုလ်တွေရဲ့ရှင်နေနှလုံးထဲမှာကုသိုလ်တရားဖြစ်ပွားဒီရွယ်ချက်နဲ့ပြုလုပ်တာဖြစ်လို့နိဗ္ဗာန်ကိုရကြတဲ့ဆိုရင်လည်း
ကုသိုလ်ကောင်းမှုတွေပဲနေဘာကိုရနိုင်တာဖြစ်တော့ကြောင့်မိမိတို့ရဲ့ဘဝတွေမှာလည်းပဲအကုသိုလ်အဖြစ်တွေခင်းပြီးတော့ကုသိုလ်ဆိုတဲ့ကောင်းကျိုးတရားတွေဖြစ်တော့ကျိုးစားအထုံးနိုင်ကြပါစေလို့ဩဝါဒစကားပြောကြလို့ပါ နနက်ခွန်နာအီချိန်မှာတော့ပမခကျုပ်စီအရောဖျားကြီးရဲ့တတ်တော်86ရှင်းနှစ်ပြည့်ဝိစာဒမွေးနေ့အထိမ်းအမှန်နေတဲ့တန်ခါဌာနစွန်ကြီးလောင်းလူပွဲအခမ်းအနားကိုအနန္တစီနာဇီတိတော်ရင်ပြမှာကျင်းပပြုလုပ်ခဲ့ကြပါတယ်။အဲ့နောက်ပင်ဖိတ်ထားတဲ့ဆရာတော်အရှင်သူမြတ်များနဲ့သာသနာ့တော်ဝင်သီလရှင်များအားအလှူရှင်များကသူပဲဝိတ္ထုပစ္စည်းများကိုစည်စနာတရာတရားထက်သန်စွာလောင်းလူခဲ့ကြပါတယ်။ ဒီကနေ့ပမောက္ခကျုပ်စီအရောဖျားကြီးရဲ့တတ်တော်86ရှင်းနှစ်ပြည့်ဝိစာတမွေးနေ့အထိမ်းအမှန်နေနဲ့ကျင်းပပြုလုပ်တဲ့တန်ခါဌာနစွန်ကြီးလောင်းလူပွဲအခမ်းအနားမှာပင့်ဖိတ်ထားတဲ့ဆရာတော်အရှင်သူမြတ်အပါတော်ရနေသာသနာ့တော်ဝင်သီလရှင်တို့အားသူပဲဝိတ္ထုပစ္စည်းများကိုလောင်းလူခဲ့ကြတာဖြစ်ပါတယ်။ပမောက္ခကျုပ်စီအရောကြီးရဲ့တတ်တော်86ရှင်းနှစ်ပြည့်ဝိစာတမွေးနေ့ကိုလာရောက်ပူဇော်ပြု
အမားတို့ကဖုံဖုံကြီးကိုပေါ့နော်ရန်ကုန်ကြွလာတဲ့ချိန်ဆိုလို့ရှိရင်အမားတို့ကနေဆုံးအမြဲတမ်းစက်ကလှူတန်းပါတယ်အဲ့လိုပဲဖုံဖုံကြီးရဲ့မွေးနေ့ရောက်တဲ့ချိန်တိုင်းမှာပေါ့နော်ဖုံဖုံကြီးလှုပ်တဲ့မြို့တိုင်းမှာဒီဆွမ်းဆိုင်တိုင်းလောင်းလှူပွဲလုပ်ပါတယ်ရှားနေရမှာပေါ့ရကန်းစင်တောင်ဘက်တို့ပေါ့နော်ပြီးစကိုင်းဘက်တို့မှာလှူပါတယ်အမားတို့ရဲ့စီနီယာအမားတွေရဲ့ညွှန်က
ဘုံဘုံကြီးကိုဒီထက်မကတက်တေရှိပြီးသာသနာကျိုးဒါဆက်တဲ့တဘောပေါ့နော်တေဘုံနိုင်ပါစေဒါမှဒီဓမ္မမေတ္တာဖွဲ့ရလဲအများကြီးပဲရှေ့ဆောင်လှူရမ်းမှာပေါ့နော်ဒါမှသာလင်ဒီသာသနာကျိုးမှာကိုယ်တက်ထောက်တနေရနေပြီးတော့လှူဒါန်းနိုင်မှာဖြစ်တဲ့အတွက်ဝမ်းမြောက်ပီတိဖြစ်ရပါတယ်နည်းနည်းကိုနိုင်အချိန်မှာတော့ပမာခကျိုးဆရာတော်ဖျားကြီးရဲ့ဝိဇာတာမွေးနေ့မှာကုသိုလ်ပြုလှူတဲ့မှုများ
အခမ်းအနားကိုဆရာတော်ရှင်သူမြတ်များနဲ့အလူရှင်အဘိဓိတဲ့အပေါင်းတို့ကနမောတတ္တသုံးကျင်ရွတ်စုဖျားကြော်ပြီးဖွင့်လှစ်ခဲ့ပါတယ်အဲ့နောက်ပမောက္ခချုပ်ဆရာတော်ကြီးထံမှအလူရှင်အပရိသတ်အပေါင်းတို့က၅ပါးသီလခံယူစောင့်တည်တော်မူခဲ့ကြပါသည်ဆလဘီပမောက္ခချုပ်ဆရာတော်ဖျားကြီးနဲ့တကွကြွားရောက်တော်မူလာကြတယ်ဆရာတော်အရှင်သူမြတ်အပေါင်းတို့ကမေတ္တာတုတ်အစရှိတဲ့ပရိတ်တရားတော်များကိုရွတ်ဖက်ပူဇော်တော်မူခဲ့ကြပါသည်ယမိစေဝနုယုံဇံတော်ရတေဒီဝမတ္တန္တိတောဒုက္ခံသဗ္ဗတိသုတ်တော်သာပါပံကိစိနပတ္တိဧဝမာရိကုနုပေတံပရိဒန္တံဗနာမဟေအခမ်းအနားမှာအစီအစဉ်ရပမောက္ခချုပ်ဆရာတော်ကြီးနဲ့တကွာဆရာတော်အရှင်သူမြတ်တို့အားအလူရှင်များကသင်္ကန်းအစရှိတဲ့လူပဲဝိတ္ထုပစ္စည်းများကိုစက္ကန့်လှူဒန်းခဲ့ကြပါတယ်။ပမောက္ခချုပ်ဆရာတော်ကြီးတနစ်တာအတွင်းမှာကုသိုလ်ပြုလှူဒန်းတော်မူခဲ့တဲ့လှူဒန်းမှုအစုစုစည်ရင်းကိုအခမ်းအနားမှုကဖတ်ကြားလျှောက်ထားခဲ့ပါတယ်။အဲ့နောက်ပမောက္ခချုပ်ဆရာတော်ကြီးကတတ်တော်88နှစ်ပြည့်ဝိစာတမွေးနေ့အမတ်တရဂုဏပူဇာအနုမောဒနာတရားတော်ကိုဟောကြားချီးမြှင့်တော်မူခဲ့ပါတယ်။မွေးနေ့လုပ်တယ်ဆိုတာအနှစ်ချုပ်ပြောရင်တော့ကုသိုလ်ရဖို့ပါ။မွေးနေ့ရှင်ကိုယ်တိုင်ကကုသိုလ်ဖြစ်ဖို့ဓိကထားပြီးလုပ်တဲ့အခါမှာမွေးနေ့ရှင်နဲ့တက်တွေးပါဝင်လာကြတဲ့ပုဂ္ဂိုလ်တွေလည်းအသီးသီးကုသိုလ်ရကြတာတွေပဲဖြစ်ပါတယ်။နောက်ဆုံးမှာမွေးနေ့ပွဲတက်ရောက်လာပြီးတရားလေးတစ်ပုဒ်နားလဲရတယ်။သို့မဟုတ်သူများကုသိုလ်ပြုတာတွေကိုတာရုခေါ်လဲရတယ်။
ဖျားပထုလဲဦးလေးချီလဲရတဲ့ဆိုတဲ့ပုဂ္ဂိုလ်ဟာအစအားလုံးဟာဒီမွေးနေ့ဘွယ်တက်ရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကုသိုလ်မရတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးဒါကြောင့်ကိုယ်အတိုင်းတာရအလှပန်းကုန်းတွေကိုလူတိုင်းလူတိုင်းဟာကုန်းမိပြီးသားဖြစ်သွားတယ်လို့ဆိုရမှာဖြစ်ပါတယ်ဆက်လက်ပြီးထုံမြလာတဲ့ပမောကကျုပ်စီအရောဖျားကြီးရဲ့တတ်တော်ခုနှစ်ဆယ
အဲ့နာဗုဒ္ဓသာသနာစီရန်တိတ်တတူသုံးကျင်ရွတ်ဆိုပြီးပမောကချုပ်ဆရာတော်ဘုရားကြီးရဲ့တတ်တော်88နှစ်ပြည့်ဝိဇာတာအမတ်တရားဂုဏပူဇာမင်္ဂလာအခမ်းအနားအောင်မြင်စွာပြည့်မြောက်ခဲ့ပါတယ်ဆရာတော်ကြီးရဲ့ဝိဇာတာမွေးနေ့ကိုကြွားရောက်တော်မူလာကြတယ်ဆရာတော်အရှင်သူမြတ်များနဲ့သာသနာ့နယ်ဝင်သီလရှင်များကိုနေစွမ်းဆက်ကဲလှူဒန်းခဲ့ကြပါတယ်အပရိသတ်များကိုလည်းနေ့လယ်စာဖြင့်တည်ခင်းအခန့်ကျွေးမွေးခဲ့ကြပါတယ်ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်ငါးစုတောင်ဒေသရှိဓမ္မဝိနည်းစင်တာမှာကျင်းပပြုလုပ်ခဲ့တဲ့သာသနာအာဇာနည်ပေါမောက်ကကျုပ်ဆရာတော်ဘုရားကြီးရဲ့တတ်တော်88နှစ်ပြည့်ဝိဇာတမွေးနေ့အမတ်တရားဂုဏပူဇာမင်္ဂလာအခမ်းအနားကိုဓမ္မမိတ်ဆွေများကြည့်ရှုပြီးကြီးညိုသဒ္ဓါပွားများနိုင်ကြစေဖို့အတွက်ရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်။ဆရာတော်ကြီးရဲ့တတ်တော်88နှစ်ပြည့်ဝိဇာတမွေးနေ့အခါသမယမှာတက်ရှိကျမ်းမာစိတ်ချမ်းသာပြီးလူရဆန္ဒပြေဝပါစေကြောင်းနဲ့ကောင်းမှုမင်္ဂလာဖြစ်ပါစေရန်ကျွန်တော်တို့မဟာဗောဓိယုတ်တန်လိုင်း MRT 4ရဲ့ကူရီဖွင့်မှစုမုံကောင်းတောင်းလိုက်ရပါတယ်ခင်ဗျာကြည့်ရှုသူဓမ္မမိတ်ဆွေများလည်းရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ